နှလုံးလမ်းကြောင်းမှာခံနေတဲ့ကျွန်းပေါ်စပယ်ပွင့်တွေစိုက်လို့မရတဲ့နေ့မနေ့ကရက်ွက်ထဲကိုအစာကျွေးနေကြခွေလေးကိုကိုကြိုက်လိုက်တယ်ဒီနေ့ကာကွယ်ဆေးထိုးပြီးအပြန်လမ်းမှာစိတ်ပစိုးချမ်းတဲ့တွေ့တော့အဲ့ဒီခွေလေးစားနေမလားဆိုပြီးပါဆယ်ဝတ်မိတယ်အချိန်တန်တော့လေကြိုက်တတ်တဲ့အဆွဲလေးကိုလွမ်းတာပဲဟိုတလောကလည်းအိမ်မှာမွေးထားတဲ့ကြောင်လေးကုတ်လို့အနာဖြစ်သေးတယ်အနာပြောက်တော့ပုံမှန်ပဲပုတ်တိပုတ်တက်လုံးမိတယ်အချိန်တန်တော့လေဖွင့်ထားတဲ့လက်သေးလေးကိုလွမ်းတာပဲဒီညတိတ်ခါနီးမှမက်ဆေ့အတန်ဝင်လာတယ်အရန်အေးနေပြီအကိုအဆင်ပြေလားတဲ့ဖြတ်ထားပေမဲ့အလို့ရတဲ့ဖုန်းနံပါတ်လေးတစ်ခုစီကပေါ့ဘယ်တော့မှမကြက်မဲ့ဒဏ်ရာလေးစီကပေါ့လွမ်းစရာရှိရင်နာစရာနဲ့ဖြေရမယ်တဲ့ငါမှကောင်းကွက်ကြီးရှာလွှဲနေရတယ်အချိန်တန်တော့လေကြိုက်တတ်တဲ့အဆွဲလေးနဲ့ကုတ်တတ်တဲ့လက်သေးလေးကိုလွှမ်းရတာပဲအချိန်ကပေါ့ပျော်စရာပုံမြင်တဲ့တပုတ်ရှိခဲ့ဘူးတဲ့နှလုံးသားနဲ့ပြောပြမယ်နှလုံးသားနဲ့ပဲနားထောင်ကြပေါ့အဲ့ဒီတုန်းကချမ်းရင်ပါလေးတွေရဲတယ်လို့ဆွဲဖက်ရတဲ့အမျိုးသမီးတူရှိခဲ့ဘူးတဲ့ခြေပြက်လက်ဖြာလေးတွေအေးတယ်လို့ကြောပေါ်အိတ်တဲ့ခြေအိတ်လက်အိတ်လေးတွေအပိုးဆောင်ထားတဲ့လူတယောက်လည်းရှိခဲ့ဘူးတဲ့တလွာခုရင်နှလွာပူလိုက်ရတဲ့ဆွဲတော်ရွက်တွေလို့ရှိခဲ့ကြတယ်သူနဲ့ကိုဟာဖះမှလည်းဖះပြောက်ဘူးတဲ့ဘာမှလည်းအရက်တော့ဘူးတဲ့သူကຫນွေရသည်သူကမူရသည်သူသာဆောင်းရသည်အဲ့ဒီလိုနဲ့ငါရဲ့တတပသူစိတ်နဲ့ဖုံးခဲ့တယ်သူစိတ်နဲ့အိယာသူစိတ်နဲ့ဒုထသူပဲမနှညာသူပဲအတတမြသူဆိုဒီမှာလဲငါ24နှစ်ဖြစ်ခဲ့တာပေါ့သူအထက်ထက်ဆိုသွားလဲအနာကခိုးနေတဲ့ကောင်းကြီးဆိုပါတော့ဖက်နဲ့ရေမို့ပါလဲမင်းပါတယ်နေကနေရဆုတော်လှလိုက်တာကွယ်ရှိရှိသမျှခေါင်းလောင်းအားလုံးထိုးပြီးငါကိုငါမင်းအတူလူတဲ့ရေစရာဖြစ်ဖြစ်ငိုစရာဖြစ်ဖြစ်ရှင်ပတ်နဲ့လိုက်ရဲ့ပြီးရှင်ပတ်ထဲကလိုက်ငိုပေးဘူးလေဘဝစတိုင်းမဟုတ်တော့ညမနေ့တိုင်းမင်းဆန်နွယ်လေးထိပြီးအိတ်ခွင့်နှုတ်ရချင်ခဲ့တာအဲ့ဒီနေ့ကပြဿနာနေ့ထင်ပါရဲ့ငကားကောင်ငါပဲလှည့်လာတယ်ငါမခုံးမိပြီးမှမမမောခေါ်ချလိုက်တာသူ့အရင်ကောင်းရဲ့နာမည်အရန်ချစ်တဲ့ကိုမိုးချိုးပြတန်ကို recording သွင်းပြီးတရုတ်လို့စောင်းပုတ်ကိုအတန်ကုန်ချက်ငါနားကိုအတင်းဖြတ်ပြီးမှဖွင့်ပြတယ်လို့မျိုးနှစ်ထင်သွေးကြောတွေတက်ဖြောင်းဖြောင်းပြတ်ထွက်ကုန်ပြီနေဟာအရှိရက်ကထွက်ပြီးငါနားထဲဝင်သွားတယ်လို့မျိုးနားတွေချစ်ချစ်တော့ပူအောင်ချောက်ခဲ့ရတရေကြောက်တတ်သူကိုညဘက်မှာအတန်တစ်ခုခုကြားရင်တရေလို့ထင်ပြီးဘာအတန်မှမကြားရအောင်တိတ်ဆိတ်နေရင်လဲတရေလို့ထင်တာပဲဆိုတော့ငါလည်းအချစ်ကိုကြောက်ခဲ့တယ်မင်းနဲ့ပတ်သက်တဲ့သတင်းခုခုကြားရင်ငါကိုထားခဲ့မယ်ထင်ပြီးမင်းဘာမှမပြောပဲတိတ်ဆိတ်နေရင်လဲငါကိုထားခဲ့မယ်ထင်တာပဲမင်းမာနာကပဲငါတို့ဝေးစေတာအရင်လူနဲ့ရှုံးသမဲ့တန်ရငါအပေါ်ပုံချတဲ့မင်းဘလို့အတ္တမျိုးကြီးလဲကွာဘဝမှာမြတ်တောင်တူရောင်တွေနဲ့စုံမများတော့မြတ်တဲ့အစစ်နဲ့ကမ်းတဲ့လက်တွေကိုတန်တရားနဲ့ကြည်တာမင်းမမစုံမရအောင်ဆိုရင်ပဲမိခုံသွားတဲ့ပေါ့ဒါမရောက်ခင်ဘုံခွဲခံလိုက်ရတဲ့တန်လန်းမင်းညုံညင်တဲ့ညမနဲ့မင်းမလိုချင်တဲ့ငါအသက်အနောက်ကတကားကောက်လိုက်မှအချစ်မဟုတ်ပါဘူးအဝေးကြီးကိုပြစ်ပေးရတာလဲအချစ်ပါပဲငါပေးခဲ့ပါတယ်ဝကျွေးရှိတော့လဲမင်းကိုတုံနေအောင်ချစ်ရဝကျွေးရှိတော့လဲမင်းကိုပဲမုံမရမေမရဝမ်းသာစရာဆိုအတင်းတုပ်ပြီးဝမ်းနေစရာဆိုတရင်လုတ်တဲ့မျိုးလေးမှာနှာခေါင်းရှုပ်ပတ်ဝန်းကျင်ကိုခေါင်းကုန်ပေးခဲ့ရတယ်မျက်ရည်ကကုန်ပြီးဝမ်းနေစရာတွေကမပြီးသေးဘူးဘလောက်ဝေဝေရင်မထဲနှွေးရင်ရေစက်လို့ခေါ်ပါတယ်ဘလောက်ပြေးလို့မလွတ်ရင်ဝကျွေးလို့ခေါ်ပါတယ်။နောက်များတော့
မျက်ကွယ်ရမှာရှင်ပူရတဲ့ချစ်ချင်းမျိုးတကယ်မလို့ချင်တော့ဘူးစိမ့်သူရေအပူပွေသူရင်နဲ့လဲမီးကိုအခွန်မတင်ပဲပြိုချပြီးပေါ့အခုဆိုဘသူတီရှပ်တွေမတော်ပဲရိုးနေပြီလဲအခုဆိုအပူဆက်တွေစားပြီးဖက်အောင်တတ်တဲ့မင်းအတွက်အေးနဲ့ creamy ice cream ဝယ်ပေးနေပြီလေအခုဆိုအခုချိန်ဆိုပြောစရာတွေပြန်တွေးပြီးဝမ်းနဲ့နေရတဲ့ညအမောင်ကိုမီးရှို့တော့လဲဝမ်းနဲ့စိတ်ကပဲထတောက်တယ်စောင်းကုန်မဲ့ညမှုမချမ်းတော့ဘူးဆိုပေမဲ့လေတစ်ချက်လွင့်ကနေအေးပေါင်းမစုံတဲ့ဘဝမှုမလွမ်းတော့ဘူးဆိုပေမဲ့ကျွေတသက်မမေ့နေခနဲ့ဆွေပတကဘာမှာအတတမြပါဆိုတဲ့ကောင်းလေးပိုနာကျင်ရတာပဲတကယ်တော့တရားဆိုတာအသွမ်းနဲ့ပါတယ်ဒါကြံရတဲ့ငါလည်းရှူမှာပဲစွန့်ပစ်တဲ့မင်းလည်းစူးမှာပဲမတော်တဆလမ်းမှာတွေ့ရင်လည်းခေါင်းငုံလျှောက်เสียရမလို့ကိုလိပြက်ကိုလုံခဲ့ပါတဲ့အချက်ရဲ့ပလတ်စတစ်ရှော့သုံးခြင်းတစ်ပင်လေးတွေဆက်ခြင်းအဖြစ်ကဘာမြေကိုကောက်ွယ်မယ်မေတ္တာပို့ခြင်းပြုံးဝဲခြင်းအဖြစ်လူအဖွဲ့အစည်းကိုကျင့်နာမယ်မဆက်တဲ့ဖုံးကိုမမျှော်ခြင်းမကိုင်းတဲ့ဖုံးကိုမဆက်ခြင်းအဖြစ်ကိုယ့်အသက်ကိုကြည့်ရအောင်မယ်အတိတ်ပုံရိပ်တွေပြန်မြင်ရင်အချိန်ဘယ်လောက်ကြာသွားလဲမသိတော့ဘူးမစစ်တစောင်းထဝင်လာမှကိုယ်စိတ်နဲ့ကိုပြန်ကပ်မိတယ်ညီမမင်္ဂလာဆောင်တော့မယ်မင်္ဂလာအထိတ်မှကြပြားအရှိကြီးရေးပေးမလားတပုတ်ဘလောက်ယူမလဲအခုအော်မင်းမို့လို့ကွယ်ကြပြားရေးတဲ့ကောင်ဆိုပြီးနောက်ဆုံးအချိန်ထိနေရတယ်မင်းကိုချစ်တယ်လို့ကြောက်ခဲ့ပါတယ်စမ်းကြော်စွာဝဲ